စန္ဒပြတာတော့လူအားလုံးမှာ68ယောက်ရှိပါတယ်စန္ဒပြတာလူသမားရတော့လာစာကိုပုံမှန်တိုင်းလိုချင်တယ်ပြီးတော့မတရားစင်းနှင်းတွေဖြစ်နေရတော့တထည့်ပြောင်းတာကိုလည်းတိတိနဲ့ခံနေရတစ်ဖက်လည်းနဲ့သူတို့ကလှုပ်သွားတာပေါ့နော်ပထမတထည့်ကတော့ပေးတယ်ပေါ့နော်မစ္စတာတရားကဂျပန်ကပထမကိုရီးယားအခုနောက်တထည့်ကဂျပန်ပေါ့မစ္စတာဆောင်းတော့သူကတော့မပေးဘူးလာစာရော့သွားစနပြရတဲ့အချိန်ကတော့ရောက်မလာသေးဘူး။နောက်မှရောက်လာ။နောက်မှရောက်လာပြီးညီမတို့ကဆောက်နေကိုခေါ်တယ်။ဆောက်နေခေါ်သွားပြီးပေါ့နော်။ကိုယ်စလဲဆယ်ရောက်ရုံးခန်းထဲကိုခေါ်သွားတယ်။ကျန်တဲ့လူတွေကတော့ကတင်အခန်းထဲမှာထားထားတယ်။လူခွဲထားလိုက်။အဲ့အချိန်မှာညီမတို့ကသူတို့ကပြည်လာပေါ့။သူတို့ကအိုဒီဘောနက5000ပေးမယ်။ဝမ်တို့ကို line 1 line 2 5000ပေးမယ်။ကျန်တဲ့ line 3 line 4ကြာ2500ပေးမယ်။ကျင်းတ်ကြလားဆိုတော့ညီမပြောတယ်မကျင်းတ်နိုင်ဘူး။အားလုံးကခလေးရလည်းမကျင်းတ်ဘူးပေါ့နော်။ပုံမှန်လားစာပြီးခဲ့တဲ့လအတိုင်းပဲပေးပါအားကြတော့တို့တော့မပေးနိုင်ဘူးတဲ့တို့ဘက်ကလည်းနေပါငဲညာပါအောင်လို့ပြောပြောအာနာပါခွေစီကညီတို့ကလည်းဥပဒေတိုင်းလုံးမယ်ဥပဒေတိုင်းဆိုလုံးချင်ရတယ်မနက်၈နာရီညနေ၄နာရီ40ပထမတစ်ခေတော့ကကြတော့မနက်၈နာရီညနေ၄နာရီပေါ့နော်အာပြီးခဲ့တဲ့3ရက်4ရက်လောက်ကကြတော့၈နာရီညနေ၄နာရီခွဲခေါ်တာပေါ့၄နာရီခွဲခေါ်တော့လေပါရုံကိုဖုံးဆက်ပြီးတန်ကြလို့ဒီမှာရှိလေပါရုံကရောက်လာရောက်လာပြီးတော့ညီတို့တွေကလည်းနာယူကခေါ်ထားတာကိုတဲ့ကိုဒီကလည်းပေါ့နော်ထည့်ပေးလိုက်မထည့်ပေးဘူးဆိုလေပါရုံဖုံးဆက်လိုက်လှုပ်ချင်ရ၄နာရီပဲဆိုပြီးပြန်သွားတယ်။အဲ့ရနေ၂ရက်မြောက်တော့နေကြတော့စာရထုတ်ပြန်တယ်ပုံမှန်60လေအလုံးသမားဦးစီးဌာနရဲ့အမိန့်ပဲ။လှုပ်ချင်မနက်၈နာရီမှညနေ၄နာရီ40ဆိုပြီးတော့အလုံးထုတ်ပြန်ကြည့်ရထုတ်ပြန်ကြည့်ရဆိုတော့စာကတ်တာပဲရှိတော့အလုံးသမားတွေတော့မပြောဘူးပေါ့တည်ပြီးပေါ့။အလုံးသမားဦးစီးဌာနကတော့တို့တို့ရှင်းပြနိုင်တာကဥပဒေနဲ့ဆိုဒီလောက်ပဲရှင်းပြနိုင်တယ်။ကျင်းတ်တယ်မကျင်းတော့ဘူးဆိုတော့တနည်းလာနေကြတယ်တဲ့။လာအလုတ်ဆင်းနေဆိုတော့ကျင်းတ်တို့ပေါ့နော်15000ထပ်ပြီးပေါ့ဒီနေ့လာနေမလာဘူးဆိုရင်တော့ကိုရဲ့ကိုပိုင်ဆုံးမြတ်ချက်ပေါ့အလုံးမထုတ်ပြန်ရယ်ပုံနေနေကတော့ညီမတို့တောင်းဆိုတဲ့အချက်လည်းမမြအောင်ဆိုရင်တော့အလုံးသမားဝင်ကြီးဌာနဗဟိုတိတက်ဖို့စဉ်းစားထားပါတယ်ညီမတို့ကပြောရမဆိုရင်တော့ဟိုရောကြီးလိုချင်လို့တော့မဟုတ်ပေါ့နောင်အလုံးသမားကြီးနောင်ကလေးကြီးအဲ့လိုလုတ်တယ်ဆိုမဖြစ်အောင်လို့ပေါ့ဆန္ဒပြပြီးတော့